အလုံးမဲမင်္ဂလာပါဗော။ဟုတ်ကဲ့ပါ။အလုံးမဲမင်္ဂလာရှိတဲ့ညာချမ်းလေးပါ။ကိုတို့ကကိုအမှန်တကယ်အားပေးပြီးတော့စောင့်မျှော်နေတဲ့ကို့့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  ကဲနော mm. ်အက um. ူအကူမအရုံးမယ်ဒီနေ့ကတော့အကူအကူမမင်္ဂလာရှိကြမယ်ထင်ပါလေအကူအကူမမင်္ဂလာပေါင်းနေတယ်ပြေစုံခဲ့ကြပြီပေါ့ဒီနေ့အကူအကူမကုက္ကူမဒီနေ့မှတော့ကုက္ကူမအရုံးမယ်ကျွန်တော်အရင်နေ့တွေကလည်းကျွန်တော်တို့ကပတ်သေးလေးထောက်လျှောက်ကြည့်ကြာလေကြာလာလေနော်ဒါကျွန်တော်တို့ကမနေ့ကမနေ့ရက်ထိပ်ပဲကျွန်တော်ကဒီနေ့မှဆိုရင်ကျွန်တော်မဏ္ဍပိုင်း10ရှစ်နော်10ရှစ်ကိုကုက္ကူမအရုံးမယ်မဏ္ဍပိုင်း10ရှစ်မှာကျွန်တော်ရဲ့ Viber မှာကျွန်တော်တို့ကအခွေတီးတည်းကျွန်တော်တင်မိထားတဲ့နေရာမှာ Viber အခွေထဲမှာ10ရှစ်ဆိုတော့ကပြန်ပြန်ပြီးတော့ပါပီးတာအဲ့တော့10ရှစ်သမားတွေရတယ် ဘရိတ်ညိ25 25 25ဘဲနဲ့25ကျော်ကညနေမှာထွက်သွားတယ်အဲ့ဒီ25တွေထပ်ပြီးတော့ရကြမှသင်ပါလေကျွန်တော်ညှားရတဲ့ခါလေးပြောပြီးသားအပြင်3ွက်เนาะ3ွက်3ွက်3ွက်စီပဲရွေးချက်ပေးပြီးသားအရေးကြီးတဲ့3ွက်ပါเนาะ2 5 6 2 7 3ွက်ရွေးချက်ပေးပြီးသားလုံးဝကို25ကျော်တာဘရိတ်၊မွေဘရိတ်နေလဲဆို3ညဘရိတ်5ဘရိတ်ခုန်ဘရိတ်မှာ3ညအဲ့ဒါ5ဘရိတ်ခုန်ဘရိတ်လုံးဝကိုဆင်းသွားပြီเนาะဘရိတ်3လုံးမှနှဘရိတ်2ခုလုံးဆင်းသွားပြီပေါ့เนาะ ဘရိတ်သု heart, ံ no as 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 းလုံးမှာဘရိတ်နှစ်လုံးကသုံးနှစ်လုံးခု၄လုံးဆင်းသွားတယ်ပေါ့။သုံးညဘရိတ်၅ဘရိတ်ခွန်ဘရိတ်သုံးည၅ခွန်ဘရိတ်ကိုကျတော့၅ဘရိတ်ရောခွန်ဘရိတ်ကိုဆင်းသွားတယ်။အဲ့တော့ဒီတိုင်တွေမှာတစ်ရှစ်ကိုနှစ်၅ဘောအကုန်လုံးမဲရာကြမဲ့အထင်ပါလေ။နော်။ဟုတ်ကူမှလည်းမနေလိုက်မလားခါဗမာကိုပြောစရာလုံးဝမဟုတ်ပါဘူး။နော်ဗမာပြောစရာရှိမှလည်းမထင်ပါဟုတ်ကြောင့်ဟုတ်တာ ကျွန်တော်တို့ကရဲပြည်နီပါကူကူမိုင်6ကျိန်ပါကူကူမိုင်6ကျိန်နီပါကုကူမိုင်ရအောင်မရားရလူပါရပါတယ်ကျွန်တော်တို့ကမနေ့က48တက်ကရတနေကုန်တည်ပေးထားတဲ့အထက်မှာလေဒါပါနေလာဆိုတော့လေပေါက်တဲ့လူကပေါက်တယ်အဲ့တော့ကုကူမိုင်ရအောင်မ6ကျိန်လုံးမှာကျွန်တော်တို့ကပတိရိကတော့ကုကူမိုင်မေเนาะပတိတလဲကျွန်တော်တို့ကအောက်ကွက်တလဲနဲ့ကျွန်တော်တို့ကအမှန်ဒီစေပါပဲเนาะလွတ်ထွက်သွားတဲ့အကျေဆိုတာမရှိသေးဘူးကုကူမိုင်မေเนาะကျွန်တော်ပြောရရင်အခုဗီဒီယိုဖိုင်လေးကတော့ကုကူမိုင်ရအောင်ကျွန်တော်မနေ့ပြန်တောက်ကြနေနောက်ဆုံးလေးတော့ကုကူမိုင်ရအောင်တော့ကျွန်တော်ညညမဝင်ပေးမှာ နော်တော့တော့ဒီတော့တောက်ကြနေမှာဗာလေးလေးဆက်ပြီးတော့ကစားမှလည်းဗာလေးလေးဆက်ပြီးတော့လုပ်ရမှလည်းဆိုတော့အလုပ်ကိုပြက်ပြက်ပြ óa ပါကျွန်တော်ရဲ့ဇာတ်တော်သမားလေးတွေဒီ లై ท์ theme မရှိတဲ့ဆိုရင်ဒီ లై ท์လေးကိုဒီ profile လေးကိုအစာဆုံးလေးကြည့်ပြီးပါအစာဆုံးလေးနားထောင်ပေးပါနော်ပြောမယ်နော်ကျွန်တော်ရဲ့ဇာတ်တော်သမားလေးကကျွန်တော်ကမဏက်ဖြန့်ဒီဘက်မှာဖောင်ရက်လေးရှိတည့်ရခန်းထားတဲ့တော့ကြောင့်ကျွန်တော်ပေးထားတဲ့တိုင်းမှာမဏက်ဖြန့်ကိုတည့်ရဆက်ပြီးတော့ကစားကြည့်ကြပါလေအဲ့ဒီအတိုင်းလေးပဲမဏက်ဖြန့်ကိုဆက်ပြီးတော့နော် အပ္ပိရလေး లై లై ပဲကျွန်တော်တို့ဒါဆက်ပြီးတော့ဒါထင်ရောက်ပြီးတော့ကစားကြည့်ကြပါမယ်အားလုံးကလည်းအကုန်လုံးကိုဇာတ်လုံးသမားလေးကိုဒီလိုက်ဒီဗီဒီယိုဖိုင်ထဲအကုန်လုံးကိုပြပြထားပါလေအဲ့တော့ဘောလုံးစားရှိတာဆက်ပြီးတော့လှုပ်ပါအဲ့တော့နေတဲ့သမားလေးကျွန်တော်နေလိုက်သမားလေးအလျောက်ကျွန်တော်ဒါမနှက်ဖြံလို့လည်းကျွန်တော်တို့ဒါတောက်ကြနေမှာလေအကောင်းဆုံးလုံဝါ့ကိုထိုးရမယ်အကောင်းဆုံးဒါလေးရရှိတဲ့အကွက်လေးទីတတ်ကိုကျွန်တော်ရေးချဲ့ပေးသွားကြပါမယ်ဒီလိုက်လေးမှာလည်းအကုန်လုံးကိုပြပြပေးသွားမှာဒါအားလုံးပဲเนาะခုခုမှအားလုံးပဲ ရပါက no, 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 ားကူကူမလေးနဲ့တမလေးကတော့ဘာမှပြောစရာလိုမှမဟုတ်ပါဘူးလားအလုံးမဲစင်မေးကြတယ်ပါโอเคပါနော်နေတဲ့သမလေးစင်မေးနော်စင်မေးမှလည်းဇာလို့သမလေးလေနော်မနှက်ဖြတ်တရကူကူမလေးအလုံးမဲဆက်ပြီးတော့ကျန်တာလေးတွေနော်ပေးပေးထားတဲ့တိုင်းပဲဆက်ပြီးတော့ကစားမယ်နော်အလုံးမဲနော်ပေးထားတဲ့တိုင်းပဲဆက်ပြီးတော့ကစားမယ်မနှက်ဖြတ် အဲ sure. ့ဒီညညားတော့ကျွန်တော်လာပိညာဖြစ်တဲ့ကြောင်းအကူကူမာရီအားလုံးကျွန်တော် లై လေးတီးတက်မလွှဲပေးပါအောင်ကျွန်တော်အကူကူမာရီအားလုံးလည်းနားပါစီပေါ့ကျွန်တော်လည်းဗီဒီယိုဖိုင်လေးတီးတဲ့ဖန်နေပြီးတော့တင်မခြင်းဖြစ်ပါတယ်အခုကူကူမာရီအားလုံးကလည်းပြီးတော့နောက်လက်မလေးအသေးလေးတွေဝင်လာတာလေးဆက်ပေးပါကွန်မန့်လေးមកတယောက်မချင်ဒါမေးချင်တာလေးတွေမေးပေးပါအတိညာလေးတွေရှိရင်လည်းမေးလို့ရပါတယ်ကျွန်တော်အားအားတဲ့အချိန်တိုင်းကွန်မန့်လေးကိုပြန်ပြီးတော့ဖတ်ပေးပါမယ်အဲ့တော့အခုဟာဒီဗီဒီယိုဖိုင်လေးကကျွန်တော်ကမနေ့ဖြန်ကျွန်တော်တို့တော့19ရက်နေလား28ရက် sorry နော်မဟုတ်ဗျာ28ရက်28ရက် ဇေလာ2024 78ရက်ဇေလာ2024ကျွန်တော်တို့ဒါတောက်ကြံလေးတနေကုန်မှာထူရမိအကွက်လေးတွေကိုအဓိကကျွန်တော်ရွေးချယ်ပေးသွားမှာပါနော်ဒါပတ်ဒီရွေးချယ်မယ်လုံးဝကို key အမါရောပတ်ဒီရောနော် key အမါရောပတ်ဒီရောကျွန်တော်တို့ပြီးရင်လုံးဝကိုလုံးဝကိုနော်တကွက်ကောင်း ਨਹੀਂ မင်းတို့နော်အဲ့ရှစ်ကျွန်တော်ညကျွန်တော်ပြောပြရင်ရှစ်၁3 key ရဲ့မှာရှစ်၁3 key ရဲ့မှာရှစ်၃ key က key ရဲ့မှာလေးတော့88ခွေပြီးတော့ဆင်းသွားတယ်ဗော အရ kind of so, so so, ှိတက်က so, oh, ြတော့ညားကျွန်တော်ဘိုင်ဘာ channel ကဒီမနေ့ဘိုင်ဘာ channel မှာလီကတင်ပြထားရနော်88ဆိုရယ်100 100ဆိုရယ်ကောတာပါပြီးတော့ညနေ25ဆိုတဲ့ record ကလည်းကျွန်တော် YouTube အလူတွေအကုန်လုံးပဲရမယ်နော်အားလုံးပဲဒီနေ့ကတော့ဘာမှပြောပြရမှာမဟုတ်ဘူးကြဲအားလုံးပဲလက်မလေးနှိပ်ပါအသေးလေးနှိပ်သွားပါအဲ့တော့ခုပုံအားလုံးပဲအဲ့တော့မနေ့ဖြန့်အတွက်ကိုကျွန်တော်ဒီလိုက်လေးကိုစစောလေးပဲကျွန်တော်ဒီဗီဒီယိုပိုင်းလေးကိုတော့ ထောနယ်နယ်လျှောက်နေတော့အကွက်လေးတွေထုတ်ပေးသွားမယ်။အဲ့တော့ကုက္ကိုမားလေးအလုံးဘက်ကနေပြီးတော့နော်။ဒါလက်မလေးတွေညှစ်ပေးသွားပါလက်မလေးတွေမနေ့ကတည်းကကုက္ကိုမားလေးလက်မလေးတွေညှစ်ပေးသွားအောင်ဒီအလုံးမဲ့ကုမ္မတ်လေးမှာကျွန်တော်အခုပြောပြမဲ့ခဏလေးလေးတွေကိုရေးပြီးတော့မှန်ပြီးပါကျွန်တော်ဘာဝန်းချင်းပေးထားတယ်ဘာအကွက်တွေထုတ်ပေးထားတယ်ဆာကုက္ကိုမားလေးလည်းမတယောက်မကျန်ကုမ္မတ်လေးမှာမှန်ပေးပါ။ဘို့လည်းဆိုတချို့တူတချို့တူတွေကမဘုက္ကိုမားတွေမတိတဲ့တိုင်းမှာပဲအဲမတိတဲ့တိုင်းပဲကုက္ကိုမားလေးအလုံးဘက်ကနေပြီးတော့ကျွန်တော်တို့ဒါအာ ကနဲမရီးထားရင်တော့ဒီတိုင်းနှုတ်ကနေပြသွားရင်ကိုတူကဘာလိုက်ပြေးသွားလဲမသိဘူးဆိုတော့တိမမှမဟုတ်ဘူးလေကိုတူကအရင်ကဆာရိုင်းနေပဲပြရတော့အခုနောက်ပိုင်းမှကျွန်တော်ဗစက်နှုတ်ကနေပဲကျွန်တော်ခနလေးလေးဒီကိုရုပ်ပြပေးနေတာဖြစ်တော့တချို့ကမှလည်းအလိုမဲကျွန်တော်ပြောရမယ့်ခနလေးလေးတိတ်ကိုတခြားလူတွေလည်းမြင်နိုင်အောင်တွေ့နိုင်အောင်အခုကမှလည်းအလိုမဲကနေပြီးတော့ကျွန်တော်ပြောရမယ့်ပြောသွားတဲ့ခနလေးလေးဒီကိုကွန်မန့်လေးမှာအာအလိုမဲပြန်ပြီးတော့ manned ပေးပါနော်အခုကျွန်တော် မနက်ဖြန်တောက်ကြန်28ရက်စေလာ2024တောက်ကြန်လေးတနေကုန်မှထူရမယ်အကွက်လေးတွေကိုကျွန်တော်ရွေးချယ်ပေးမယ်တနေကုန်စားကစားပါเนาะကျွန်တော်နေနေလဲနေခဲ့ပဲလိုက်လေတစ်ခုထပ်ပြီးတော့ရှိုးမယ်เนาะဒါပေမဲ့ကျွန်တော်တို့ဒါနေခဲ့မဲ့တနာရီ throw ရင်မနက်ဖြန်နေ့လဲတနာရီ throw ရင်ကျွန်တော်လိုက်တစ်ခုထပ်ရှိမယ်ဒါပေမဲ့လောဆယ်တော့ကျွန်တော်ဒါတနေကုန်စားကစားမယ်အကွက်လေးတွေကိုအဓိကကျွန်တော်ရွေးချယ်ပေးမယ်အားလုံးပဲကဲเนาะလူကြီးတို့ရှင်ပဲပြောတော့မယ်ကဲအားလုံးပဲကျွန်တော်တို့ဒါလောဆယ်မနက်ဖြန်ကျွန်တော်တို့အဓိကเนาะဝဲချင်းကိုเนาะ share ဝဲချင်းကိုထပ်ပြီးတော့ရွေးချယ်မယ်ပြီးရင်ကျွန်တော်တို့အကွက် အပြင်၃ကဲတစ်ကွက်ကောင်းရေထုံပြီအားလုံးပဲเนาะကဲအဲ့တော့ကျွန်တော်ရဲ့မနက်ဖြန်အကောင့်ဆုံးပတ်ဒီကိုပြန်ပြီးတော့ရွေးချယ်ပြီပါနော်မနက်ဖြန်ကျွန်တော်ရဲ့အကောင့်ဆုံးပတ်ဒီကိုပြန်ပြီးတော့ရွေးချယ်ပြီပါဆိုတော့ကျွန်တော်6တပတ်ဒီပါနော်အဲ့တော့မနက်ဖြန်တောက်ကြနေမှာကျွန်တော်6ပါတော့ခနဲ7ပါတော့ခနဲပြန်ပြီးတော့ကြာစားပါမယ်အားလုံးပဲမှတ်ပြပါမနက်ဖြန်အာနော်မနက်ဖြန်မှာကျွန်တော်တို့တောက်ကြနေမှာ6ပါတော့ခနဲ7ပါတော့ခနဲ6တအချိန်မှာ6တအချိန်မှာ နော်အဲ့တော့6နဲ့ပတ်သက်ရင်ကျွန်တော်3ကရွေးချက်ပြီမယ်7နဲ့ပတ်သက်ရင်3 3ကရွေးချက်ပြီမယ်ပြီးရင်အပြင်3ကရွေးတစ်ခွက်ကောင်းရင်ထပ်ပြီးရွေးချက်မယ်ကြည့်အားလုံးပဲလိုက်ပြီးတော့မှာပါ6နဲ့ပတ်သက်ရင်ကျွန်တော်တို့အားလုံးပဲလိုက်ပြီးတော့ရွေးပြီးတော့မှာပြပါ61ပတ်ဒီပါ61ပတ်ဒီကြည့်အားလုံးပဲ6နဲ့ပတ်သက်ရင်ကျွန်တော်တို့နော်6နဲ့ပတ်သက်ရင်64 65 69ပါနော်64 65 69ပါအရေးကြီးပါတယ်ဒီကနေ့ပဲပြောထားပါလေ6နဲ့ပတ်သက်ရင်64 65 69ပါ နော age. Age? ်6တ e. ိနှလုံးလုံးကပူပူမှာလည်းပါဝါတွဲပြန်ပြီးတော့ဆင်းနိုင်တယ်เนาะဒါမှမဟုတ်ကျွန်တော်မတွဲပေးထားဘူး6တိနော်6တိတော့နှလုံးလုံးပြန်ပြီးတော့တွဲနိုင်ရင်တော့ဒီခါလည်းပြောမယ်ဟာကျွန်တော်ဒါပေမဲ့မတွဲတော့မတွဲပေးထားအောင်เนาะဟာကျွန်တော်သုံးခွက်စီပဲရွေးချယ်ပေးမယ်เนาะအဲ့တော့6နဲ့ပတ်တဲ့ရင်64 65 69ပါကြားလုံးမဲ့ကျွန်တော်တို့ဒါ10နဲ့ပတ်တဲ့ရင်ဗော6တိအချင်းမှာ10နဲ့ပတ်တဲ့ရင်တော့ကျွန်တော်တို့ဒါ10 15 169ပါနော်10 15 169ပါအားလုံးမြင်နော်10ရဲ့19ရဲ့169ပါအားလုံးပဲไลမ့်မှာပြပါ 6နဲ့ပတ်သက်ရင်64 65 69ပါနော်10နဲ့ပတ်သက်ရင်10ရဲ့19ရဲ့19ရဲ့ပါနော်အဲ့တော့ကျွန်တော်တို့က3ဘက်3ဘက်စီဝိုင်းရင်းနဲ့သိုက်နေအကွက်လေး ठी ကတော့ထုတ်ပြီးပြီအဲ့တော့ဟုတ်ပြီကျွန်တော်တို့ကအနလုံသွားကိုကျွန်တော်တို့ကမနေ့ကလေ51ကကျွန်တော်အပြင်ကနေ3ဘက်ကာဒီနေ့25နဲ့9ကလေကျွန်တော်အပြင်ကနေ3ဘက်ဆိုတော့ကျွန်တော်မနေ့ပြန်အပြင်ကနေ3ဘက်ကျွန်တော်တို့ကစားရ3ဘက်ကိုပြောပါတော့နော်စားရ3ဘက်ကိုကျွန်တော်3ဘက်ကိုထက်ပြီးတော့ထုတ်ပါမယ်စားရကဏ္ဍ3ဘက်တော့ထက်ပြီးတော့ရွေးချယ်ပေးပါမယ်ပြီးရင်ဒီကွက်ကောင်ထုတ်ပြီးတော့ကြောက်ပေးမယ်ကြည့်အလုံးမဲ့လိုက်ပြီးတော့မှတ်ပါ မလားပြ100အကျိုင်ဆုံးเนาะအကျိုင်ဆုံးနေမှာဆုံးဒါအပြင်သုံးခွက်เนาะစာရီရသုံးခွက်စကူကူမှာလေတစ်ခါလေးလိုက်ပြီးတော့ရေးမှတ်ပါအပြင်သုံးခွက်ဒီကျွန်တော်တို့ဒါ60 6နှစ်69ပါအားလုံးမှတ်ပြီးပါ60 6နှစ်69ပါเนาะ60ရ6နှစ်က69ရပါ60 6နှစ်69ပါ60 6နှစ်69ပါเนาะအပြင်ဒါသုံးခွက်ပါ ပြန်ပြီးတော့ပြောမယ်တခွက်ကောင်းမပြောရသေးဘူးเนาะအလုံးမခဏလေးပါတော့เนาะဒါဝိုင်းချင်းက613ပဲဒီပါ6နဲ့ပတ်တဲ့ရင်64 65 69ပါเนาะအရေးကြီးပါရဲ့เนาะဒီခါလေးပြောမယ်เนาะ10နဲ့ပတ်တဲ့ရင်10 15 16 9ပါเนาะ10 15 16 9ပါโอเคပါအဲ့တော့ကျွန်တော်အပြင်သုံးခွက်ကကျွန်တော်တို့ဒါเนาะ60 61 69ပါ 96 29ဘာအပြင်သုံးဝက်က96 29ဘာဒီသုံးဝက်စီရွေးချက်ပေးရတယ်ကြည့်အားလုံးမြင်အဲ့တော့မနက်ဖြန်မှာဒီခွက်ကောင်းစောင်းရောင်းနေတဲ့ကုက္ကူကမာရီအလုပ်တက်မဖြစ်မနေထုတ်ရမယ်ဒီခွက်ကောင်းကိုကျွန်တော်ရွေးချက်ပြီးတော့ရွေးချက်ပေးမှာပါကြည့်အားလုံးမြင်အဲ့တော့မနက်ဖြန်မှာမဖြစ်မနေရွေးချက်ပေးပါဆိုတော့ကုက္ကူကမာရီကျွန်တော်ဒီခွက်ကောင်းရွေးချက်ပြီးပေါ့အဲ့တော့ဂဏန်းကကျွန်တော်တို့ဒါဂဏန်း3လုံးပဲကျန်တယ်เนาะကျွန်တော်6ရဲ့8ရဲ့9ရဲ့ဂဏန်း3လုံးလေးကျန်တာ อ่ากุ๊กกูมาแล้วนะครับตองก็คุยท้วนหน่อยล่ะซึ้งซ่านะซึ้งซ่าเสียกว่ากุ๊กกูมันชื่อรอชื่อแต่แม้แล้งจ้องอยากได้ชื่อนี่หรอเนาะ69กูอ่ะคุยมาละพอแล้งจ้องอยากชื่อนี่แต่จังกุ๊กกูมันแม้เราเรานะกูบักกะกูส่งเผ็ดป่ายขึ้นไม่สิบูไสยอ่ะส่งเผ็ดเล่นเลยเอาละอารมณ์นี้เนาะจ้องเนี่ยตะกั่วก้านสี89บาทอารมณ์แม้หมดป่ะจ้องเนี่ยตะกั่วก้านอไฉยซุงกั่วดิ89 6เด้อไฉยซุงเท้ามาป่ะ အ96ဒီအကြိုက်ဆုံးပါအဲ့တော့၉၉မာရလုံးမေကျွန်တော်အခုပြောသမ ्या ငန်းလေးတွေကိုကွန်မန့်လေးမှာအားလုံးပဲတယောက်မကျန်မန်ပေးပါကျွန်တော်ပြောမယ်နော်တောင်းဆိုပါလေ၉၉မာရအားလုံးပဲကနေပြီးတော့ဒီလိုမျိုးလေးပဲမန်ပေးလက်မလေးတွေပဲနှိပ်ပေးအကုန်လုံးကို free ပေးထားနော်အခုလည်းကျွန်တော်အောင်းဝဲလေးကျွန်တော်တို့ဒါစင်းနေတယ်၉၉မာရအားလုံးပဲကနေကျွန်တော်ပေါ့လို့တရားတစ်ချက်မှရတာမဟုတ်အကုန်လုံးကို free ပေးထားတာအဲ့တော့၉၉မာရဘက်ကနေပြီးတော့ share mutual အားလေးရပြီးကျွန်တော်တို့ပြောသမ ्या ကျွန်တော်ပြောတဲ့အတိုင်းလေးပဲဆက်တော့ရှောက်ပြီးတော့ sorry ကျွန်တော်ပြောတဲ့အတိုင်းလေးပဲ လိုက်လုတ်ပြီးရင်ကြည်နပ်ပါတယ်။အဲကျွန်တော်တို့လည်းလမလေးပြီးသွားပါပြီးရင်ကျွန်တော်တို့တော့နောက်ငန်းလေးတွေကိုကွန်မန့်လေးမှာပြန်ပြီးတော့မှတ်ပေးသွားပါအများကြီးတွေတွေ့အောင်လို့နော်။အဲ့တော့ဒီချက်တွေဒီကတို့ကနှုတ်ခွားလေးပြောသွားတာငန်းမပေးဘူးထင်ပါဆိုတော့ကျွန်တော်ငန်းကတခါလေးပဲနှုတ်ခွားလေးပဲတမ်းပြီးတော့ပေးနေတာမလို့နော်။အဲ့လိုပဲအတော့မနေ့ဖြန်တောက်ကြနေမှာကျွန်တော်တို့ကအကုန်လုံးအောက်မဲခံလိုက်ပါစေ။အဲ့တော့မနေ့ဖြန်နေ့လယ်တနားကြီးကြရင်ကျွန်တော်လာရည်တစ်ခုရှိမှာအားလုံးပဲစောင့်နေပြပေါ့နော်။ကြည့်အားလုံးပဲမင်္ဂလာရှိတဲ့ညချမ်းလေးမှာအားလုံးပဲမင်္ဂလာပေါင်းလက်ပေးဆောင်ကြပါစေ။ကြည့်အားလုံးပဲ တက်တာပါနော်အားလုံးပဲမင်္ဂလာရှိတဲ့ဒီညကမင်္ဂလာရှိတဲ့ညချမ်းလေးပါအဲ့တော့ကိုကိုမားလုံးပဲဒီညမှာစိတ်ချနေကိုကျမ်းပါရှင်အားလုံးပဲပေးစုံပြီးတော့မနေ့ပြန်ပါနော်သင်းကိုဆဲကြည့်ရရှိအားလုံးပဲထောင်းရှိငရန်တိကိုကိုမားလည်းအားလုံးပဲကြောက်မစမ်းနော်ဝိုင်းနိုင်ကြပါစေပေါအားလုံးပဲဟုတ်ကဲ့ပါကျွန်တော်စီတောင်းပေးလိုက်ပါရခင်ဗျာအားလုံးပဲတက်တာပါအားလုံးပဲတက်တာပါခင်ဗျာနော်တက်တာပါဟုတ်ကဲ့ပါပျော်ရွှင်ကြပါစေအားလုံးပဲနိနော်အားလုံးပဲပျော်ရွှင်ကြပါစေပေါ့နော်